အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီနေ့လည်းနိုင်ငံရေးဗီဒီယို reaction လောက်ရမှာကြည့်ရမှာဖြစ်ပါတယ်ကျွန်တော်တို့အရေးတော့ဘူးမအောင်မချင်းစိတ်မအေးဖူးလိုပါတယ်ကျွန်တော်တို့စိတ်ရှိဖူးလဲလိုပါတယ်ဒါကြောင့်ကျွန်တော်တို့နိုင်ငံရေးဗီဒီယိုတွေကိုခဏခဏကြည့်ကြရမှာဖြစ်ပါတယ်နော် Let's go မင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာနော်မင်္ဂလာပါခင်ဗျာတဲ့အဲ့လိုမင်္ဂလာပါခင်ဗျာလို့သွားပြောတော့မင်းပထွေးရနားလဲမာတယ်လားဟမ်အလုံးမဆောက်ဘူးမင်းပထွေးရနားလဲမာတယ်လားမင်းတို့မင်္ဂလာပါဆိုတဲ့ဥစ္စာကိုတော့မင်းတို့အင်္ဂလိပ်လူတွေကြက်မထားဘူးလားဟမ်ဘာကဘာကောင်းဆောင်လဲဘာကဘာကောင်းဆောင်လဲကဘာလူရုပ်မာကိုသွားပြီးတော့ကြတော့ကဘာကောင်းဆောင်လဲသွားပြီးတော့မြှောက်စားနေတယ်နော်ဒီလိုကောင်မျိုးတွေကိုထောက်ခံတဲ့အဲ့ဒီကဘောမတွေတိလာစစ်ခွေးတွေကိုရုပ်ရည်တွေကြည့်လာခဏလေနိုင်ငံရေးကောင်းဆောင်မင်းအွန်လိုင်းလို့နာမည်ပေးထားတယ် How are you don't မပြောတတ်ဘူးလားကွာအဲ့လိုလူတွေမြန်မာနိုင်ငံအောက်ချောက်ရင်ကျွန်တော်တို့နိုင်ငံကခွေးဖြစ်ကုန်မှာပေါ့နော်နွားဖြစ်ကုန်မှာပေါ့တယောက်မှာထမင်းကိုပုံမှန်စားနတ်မှန်စားရတဲ့ကောင်တကောင်မှမရှိဘူးအဲ့ဒါကြောင့်လဲသူတို့ညံကြီးတွေချို့လိုက်လို့လေဒီလိုစစ်ခွေးမျိုးတွေကိုထောက်ခံတာပြီလားနော်ရက်ကမြင်လေးပြီနဲ့ရှင်းလူရအောင်လို့ငုံနေတဲ့ဟာตั้วไล่ได้ขี้ฤาจ่อเลยเว้ยตู้อี้อยู่ซูบิ้วอี้ตะอยู่ซูบิ้วบดู้มาลาบ่ขอบัสกะตู้ซีอาราเนี่ยยถาตู้ซีอาราเนี่ยดีโลข้องส่องอยู่ตั้วบีถอกกันนะซูบ้องมาระไตเว้ยสิมีโลดิโอเคเนาะมิงลาบาเด้เนาะตมตาอูวิมิเฉอูปุ้มมะ64กูชุบผอกขี้ตะลาซูเรเมกุนกูခွေးငွင်ကျုံလင်းကပြပြမှာပြပါတယ်ဟုတ်ကဲ့ဒီ2008ဖွဲ့စည်းပုံခြေခံဥပဒေအရသမရနိုင်ငံတော်ရဲ့အကြီးအကဲလည်းဖြစ်တယ်နိုင်ငံတော်ဥရှောင်းလည်းဖြစ်တယ်အဲ့လိုဖြစ်ဖို့အတွက်သူကစံချိန်ထားတဲ့လူလည်းဖြစ်တယ်သူစံချိန်တဲ့အချိန်မှာဒီဖွဲ့စည်းပုံခြေခံဥပဒေကိုသူအသက်နဲ့လဲပြီးတော့ကာကွယ်ရှောင်ရှောက်ဖို့ဖွဲ့စည်းပုံခြေခံဥပဒေပါပြဋ္ဌာန်းချက်တွေကိုလိုက်နာဖို့ဖွဲ့စည်းပုံခြေခံဥပဒေတစ်ခုတည်းမဟုတ်ဘဲနဲ့ဒီစေဥပဒေတွေအကုန်လုံးကိုလည်းသူကလိုက်နာဆောင်ထိန်ဖို့သူကတာဝန်ရှိတယ်ဆိုပြီးတော့ကတိသစ္စာပြုထားတဲ့လူတယောက်ဖြစ်တယ်သူရဲ့သမရတည်တမ်းမှလည်းပဲပါတီလုပ်ငန်းနဲ့ပတ်သက်ပြီးတော့ပါဝင်ဆောင်ရွက်ခြင်းမပြုဖို့ဖွဲ့စည်းပုံခြေခံဥပဒေကတာမစ်ထားတဲ့လူတယောက်လည်းဖြစ်တယ်အဲ့တော့အဲ့လိုတာမစ်ထားတဲ့လူတယောက်အဲ့လိုတာမစ်ခြင်းခံရတဲ့လူတယောက်တာမစ်ထားတဲ့ဟိုမလုပ်မဲ့လူတယောက်ကတိုက်ရိုက်ဖြစ်စေတွေဝိုက်ဖြစ်စေဖျက်လန့်နေတဲ့ဖြစ်စေဘယ်လိုနီးလန့်နေဖြစ်စေတောင်းလိုက်ဖြစ်စေပြလိုက်ဖြစ်စေသူကလုပ်เสียမရှိဘူးလို့ကျွန်တော်ကတော့ထင်တယ်မကြတိခင်ကပေါ့နော်အရင်တော့ကတော့သူမလုပ်ပါဘူးသူရှိလို့ရှိမှန်းတော့ကျွန်တော်တို့ကမသိပါဘူးပျောက်နေတာကြပါပြီဒါမဲ့မကြရှိလို့ရှိမှန်းကိုတော့ကျွန်တော်တို့မသိဘူးတဲ့ခင်ဗျားတော့ကျွန်တော်တို့မသိဘူးထိတ်ပြောင်တာပဲတည်တယ်တည်တဲ့ကာလအနေသူရဲ့ဆိုရှယ်မီဒီယာတွေကနေထွက်လာပြီးတော့စာတူစာစာလေးတွေရေးလာတွေ့လာတာတွေ့လာနောက်ပိုင်းကျတော့ဒီ NLD ပါတီရဲ့ဝတ်စုံတွေပေါ့အများကြီးကပင်နေတိုက်ပုံတွေနဲ့ထွက်လာပြီးတော့သူရဲ့ဆိုရှယ်မီဒီယာရဲ့ပုံဓာတ်ပုံတွေထဲမှာနောက်ပြီးတော့သူရဲ့ရေးသားတဲ့အထက်မှာ NLD ဆိုတဲ့ပါတီရဲ့နောက်ပြီးတော့ပြောဆိုတဲ့အထက်မှာ NLD ပါတီကိုမဲပေးဖို့နောက်ပြီးတော့သူရဲ့ပြောဆိုချက်တွေထဲမှာလည်းပဲဒီ NLD ပါတီရဲ့ရင်ထိုးတဆိတ်တွေတက်ပြီးတော့ NLD ပါတီရဲ့အလံနောက်ခံထားပြီးတော့ပြောဆိုတာတွေတိုက်ရိုက်ပြီးတော့ပြောဆိုတဲ့ဟာတွေကဒီတာမင်ထားတဲ့ဥပဒေတွေနဲ့ဖွဲ့စည်းပုံခြေခံမှုနဲ့လာလာကြီးကိုဆန့်ကျင်နေတဲ့ဟာတွေဖြစ်တယ်အဲ့တော့အဲ့ဒီမျိုးစရတာပါလေဒါမပြောချင်တော့ဘူးကွာခင်ဗျားတော့နော်စီခွဲဖွဲ့တွေကွာဟောဒီဟာမျိုးတွေကမလုပ်တင်ဘူးလို့ထင်နောက်ပြီးတော့နောက်ချက်ကသူ့ရဲ့အခန့်ကဏ္ဍပေါ့သူ့ရဲ့ပုံကူရေးကိုကျွန်တော်ကြည့်မယ်ဆိုလို့ရှိရင်သူကတာမန်လူတယောက်မဟုတ်ပါဘူးလွှတ်တော်ထဲမှာတချို့လူတွေက၄တန်းမအောင်တဲ့လူ၈တန်းမအောင်တဲ့လူ၁၀တန်းမအောင်တဲ့လူတွေရှိပါတယ်သူကတာမန်လူမဟုတ်ပါဘူးတက်တူပွဲရတယောက်ပါနောက်ပြီးတော့ရှင်းနေပွဲရတယောက်ပါဘူတရားအောင်ရှင်းနေတယောက်လည်းဖြစ်ပါတယ်ဝက်လုံတော်ရရှင်းနေတယောက်လည်းဖြစ်ပါတယ်အမတ်တယောက်လည်းဖြစ်ခဲ့ဘူးပါတယ်အဲ့တော့ရှင်းနေတယောက်လည်းဖြစ်တဲ့လူနိုင်ငံတော်အမတ်တယောက်လည်းဖြစ်ခဲ့ဘူးလေလူလက်ရှိမှာသမရဖြစ်နေတဲ့လူကဒီဥပဒေအကြောင်းနဲ့ပတ်သက်ပြီးတော့မြန်မာပြည်မှာသူ့လောက်တော်ရဲတတ်တဲ့လူကတော်တော်ရှားပါတယ်အဲ့တော့သူ့ကိုသွားပြီးတော့ခင်ဗျဥပဒေချိုးဖောက်နေတယ်ဟဲ့သွားဖို့သွားပြောဖို့တော့မတော်တော်ခက်ပါသူကပဲကျွန်တော်တို့ကိုတင်ပေးဖို့ဖြစ်ပါတယ်နောက်ဆုံးတစ်ချက်ကသူ့ပြည်နာမှာနိုင်ငံတော်အတိုင်ပင်ခံအတိုင်ပင်ခံဆိုတဲ့ပုဂ္ဂိုလ်ကြီးရှိပါတယ်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ကကိုယ်လွန်ခဲ့တဲ့88 89ကလေးကနေပြောနေကြစကားရှိပါတယ်ဥပဒေစိုးမိုးကြီးတရားဥပဒေကိုလိုက်နာကြီးသူအမြဲတမ်းပြောပါတယ်သူတို့ကနီနီကပ်ကပ်နေနေရဲ့လူပါအ
ဲ့တော့ဟိုဘက်မှာအတိုင်းပင်ခံကတရားဥပဒေစိုးမိုးရေးကိုပြောနေတယ်ဥပဒေလိုက်နာရေးကိုပြောနေတယ်သူပြောနေတဲ့လူမှာသူ့ဘေးနားမှာရှိနေတဲ့လူကသမရလည်းဖြစ်တယ်ရှင်းနေကြီးလည်းဖြစ်တယ်လွတ်တော်အမဟောင်းလည်းဖြစ်တယ်ပါတီရဲ့ဒုတိယအကြီးဆုံးပုဂ္ဂိုလ်လည်းဖြစ်တယ်သူကဥပဒေပြဋ္ဌာန်းထားတဲ့ဟာကိုမလိုက်နာဘဲနဲ့ဖြစ်နေတော့ဒီတိုင်းမိမှာဥပဒေစိုးမိုးရေးတို့လူတွေကဥပဒေလိုက်နာရေးတို့ဆိုတဲ့ဟာတော်တော်လေးစိတ်ပူစရာဖြစ်မလာဘူးလားလို့ကျွန်တော်ကတော့အဲ့လိုပဲစဉ်းစားမိပါတယ်ဟုတ်လေသမရကိုယ်တိုင်ပြောနေတဲ့ချိုးဖောက်နေတဲ့အခါကျတော့ဒီသမရမဟုတ်တဲ့လူသူ့ဘေးနားရှိတဲ့လူတွေကလည်းမချိုးဖောက်ဘူးပြောဖို့လိုတယ်လေနောက်ပြီးတော့သူတို့ပါတီကလည်းပြောဖို့လိုတယ်လေနောက်ပြီးတော့ဒီလွှတ်တော်ထဲမှာရှိနေတဲ့တခြားပါတီတွေကလည်းပြောဖို့လိုတယ်လေအမတ်တွေကလည်းပြောဖို့လိုတယ်လေနောက်ပြီးတော့တခြားနိုင်ငံရေးပါတီတွေကလည်းပြောဖို့လိုတယ်လေနောက်ပြီးတော့ဒီတိုင်းပြည်မှာရှိနေတဲ့ဒီမြန်မာနိုင်ငံသားတွေလည်းပြောဖို့လိုတယ်လေလူတိုင်းကပြောဖို့လိုတာပေါ့သမရကြီးကပုံမှန်64ကိုချိုးဖောက်နေပါတယ်ဆိုတော့ပြောဖို့လိုတယ်ဘာလို့ကျန်တဲ့လူတွေကဒီအင်တာနက်တို့ဆိုရှယ်ဘာလဲမီဒီယာထဲကနေပြောတာနဲ့ဟိုအဖမ်းခံရတယ်ထောင်ချရတယ် community standard လာပါလားအဲ့ဒါချိုးဖောက်ခံရတယ်ဆိုပြီးတော့24နာရီအပိတ်ခံတာတော့ဘလော့ကလုတ်ခံရတော့လုတ်ခတ်နေရပြီးတော့နိုင်ငံတော်ရဲ့အထွတ်မြတ်ပုဂ္ဂိုလ်ကြီးကဒဲ့ကြီးကိုပုံမှန်64ကိုချိုးဖောက်နေတာဘာမှပြောမခံရရင်တော့ဘယ်နဲ့လုတ်ပြီးတော့ဒီအတိုင်းပင်ခံကြီးကပြောနေတယ်တရားဥပဒေစိုးမိုးရေးဖြစ်မှာလေနိုင်ငံတော်သမရကြီးကအထွတ်အထိပ်ဖြစ်နေတဲ့အတွက်ကျွန်တော်တို့ဒီမြန်မာနိုင်ငံသားတွေရဲ့ဒီတိုင်းငင်ခံနေရမလားအတိုက်ခံပါတီတွေပဲရောက်နေလဲလွှတ်တော်ကိုယ်စားလှယ်တွေပဲရောက်နေလဲဒီအစိုးရလုတ်နေတဲ့လူတွေကရောမလုတ်ငင်ခံနေတယ်လဲအဲတော့အမေရိကန်မှာဥပမာအင်္ဂလန်မှာဘယ်တိုင်းပြည်မှာဖြစ်ဖြစ်ဘယ်နိုင်ငံမှာဖြစ်ဖြစ်ဒီလူကြီးတယောက်ကအမားလုတ်နေတဲ့အချိန်မှာဘယ်သူမှငင်ခံပြီးတော့ကြီးနေတာမဟုတ်ဘူးထောက်ပြရတယ်လေအဲ့ဒါနိုင်ငံသားတွေရဲ့တာဝန်ပေါ့အဲ့တော့မြန်မာနိုင်ငံသားဖြစ်တဲ့လူတွေအားလုံးကလည်းတာဝန်ရှိအဲ့ဒီနိုင်ငံသားတွေကိုကူဆပြုနေတဲ့လူတွေအားလုံးကလည်းတာဝန်ရှိဥပမာတစ်ချက်ကျွန်တော်ထောက်ပြချင်တယ်ဟိုအရင်တုန်းကသမရဦးသိန်းစိန်မြန်မာပြည်အလဲပိုင်းကိုသွားပြီးတော့အစိုးရခီးစင်တစ်ခုမှခီးသွားပြီးတော့အဲ့ဒီတုန်းကဖြစ်ပျက်တဲ့ကိစ္စဆရာတို့လည်းမမိပါဘူးအဲ့ဒီတုန်းကဘသူတွေကထောက်ပြရှင်းနေတွေသတင်းစာဆရာတွေရေးလိုက်တာမှမဟုတ်ဘူးလားနိုင်ငံတော်သမရ64ကိုချိုးဖောက်ပါတယ်ဆိုပြီးတော့အဲ့ဒီရှေ့နေတွေအခုပဲရောက်နေအဲတော့ကကလောင်ဆယ်သတင်းစာဆရာတွေသူတို့ခဲရံတွေဂျိုးကုန်ပြီလားမင်းတွေကုန်သွားလားဘာလို့အခုကြတော့မရေးတော့တာအဲ့ဒီကြာနေတွေမရှိတော့ဘူးလားကျွန်တော်မှတ်မိပါတယ်လူပုဂ္ဂိုလ်နာမည်နဲ့ပြောရင်ပုဂ္ဂိုလ်ကြီးအရဆန်တော်မှာမလို့အဲ့ဒီရှေ့နေတွေကျွန်တော်မှတ်မိပါတယ်အခုလည်းရှိပါတယ်ဘာလို့မပြောတော့တာအဲ့ဒီသတင်းထောက်တွေရှိပါတယ်သူတို့ဘယ်ကြာနေတိုက်မှာထိုင်နေလဲကျွန်တော်သိပါအဲ့ဒီသတင်းထောက်တွေဘယ်သတင်းဌာနမှာဥပဒေကိုကိုလိုချင်တဲ့ဟာဆွဲပြီးတော့လုတ်လာတဲ့အစင်ကနေနောက်ဆုံးကြတော့ဒီတိုင်းပြည်အတွက်ကောင်းတဲ့ဟာကတော့ဖြစ်လာမယ်မထင်ဘူးဥပမာတစ်ခုပြောပြသမရ64ရာတာမစ်ထားတဲ့ဟာလုတ်တယ်အဲ့တော့ကျွန်တော်အမြင်မှာတော့မြန်မာနိုင်ငံကပြည်ထောင်စုအစ်စ်မှာသမရစနစ်ကိုချင်းသုံးချင်းသုံးတော့သမရ64ကိုကျော်လွန်ပြီးတော့လုတ်တဲ့နေဟာမလုတ်အဲ့တော့သမရနဲ့ပါတီနဲ့ကတခြားစီဒါပေမဲ့သမရလုတ်တဲ့ဟာကိုပါတီရဲ့ပြောရေးဆိုခွင့်ရှိတယ်မုံရွာအောင်ရှင်ကအဲ့ဒါကိုကာပြီးတော့ပြောတယ်သမရကအဲ့လိုပြောတဲ့ဟာသမရအနေနဲ့ပြောတာမဟုတ်ဘူးတာမွေမဲဆန္ဒအနေနဲ့အတွက်ထွက်ပြီးတော့ပြောနေတာပါတယ်အဲ့တော့မုံရွာအောင်ရှင်အနေနဲ့သူတိဖို့ကဟုတ်ပါပြီ။သူပြောသလိုတာမွေမဲဆန္ဒနေနေအတွက်မဲဆွဲတယ်ထားပါတော့။ဒါဆိုလို့ရှိရင်64မှာပြတ်ထန်ထားတဲ့ဟာကသူ့ရဲ့တက်တန်းအတွင်းပါတီလုပ်ငန်းမလုပ်ရဆိုတော့သမရဦးဝင်းမြင့်ရဲ့တက်တန်းကကုန်သွားပြီလားအခု။အဲ့ဒါမုံရအောင်ရှင်ကဖြေဖို့လိုတယ်။အဲ့တော့ဒီနိုင်ငံမှာရှိနေတဲ့လူတွေတန်ပေါင်းများစွာအထက်ကတန်ပေါင်း50ကျော်ထဲကအတိတရားရှိတဲ့ဟိုကိုဟါကိုစင်စာတွေးခေါ်တတ်တဲ့လူတန်ပေါင်း30 40လောက်ကတက်တန်းဆိုတဲ့ဟာကိုနားမလည်ဘူးလို့သူထင်နေတာပါအဲ့ဒါကြောင့်အလွေသုံးစားလုပ်တယ်ဆိုတဲ့ဟာသူလုပ်တဲ့ဟာတာမွေမြုပ်နေအတွက်မဲဆွေနေတာပါဆိုတဲ့ဟာမြို့လောက်နဲ့ကျွန်တော်တို့ကစင်ချလက်ချေပြီးပြီးတော့ဖြည့်ရှင်းနေမယ်ဆိုလို့ရှိရင်ဒီတိုင်းပြည်အတွက်ကတော့ရင်လေးစရာကောင်းတယ်လို့ကျွန်တော်တို့ထင်တယ်ဒီနောက်ကသမရဦးသိန်းစိန်ခေတုံးကမြန်မာနိုင်ငံမှာကျင်းသုံးတဲ့ဖွဲ့စည်းပုံအခြေခံဥပဒေဒီ2008ပါပဲအခုကျင်းသုံးနေတဲ့ဟာလည်း2008ပါပဲအဲဒီတော့ကသမရဆိုတာလည်းဦးသိန်းစိန်ပါပဲအခုလည်းသမရတော့မဟုတ်တော့ဘူးပေါ့အဲဒီတော့ကလွတ်တော်အမဆိုတာလည်းလက်ရှိသမရပါပဲအဲဒီတော့ကဝေဖန်နေတဲ့လူတွေပြောနေဆိုနေတဲ့လူတွေလည်းဒီနေ့အထိရှိနေကြပါတယ်ခုနကပဲကျွန်တော်ပြောပြီးပါမပြောမလဲပါဘူးဒါပေမဲ့ပြောလဲသွားတာလူတွေရဲ့အချင်းဆိုင်နဲ့တွေးခေါ်မှုပါအဲရုံကလွတ်တော်ထဲကနေဝေဖန်ထောက်ပြနေတဲ့လက်ရှိသမရာသူထောက်ပြတဲ့အချက်တွေကိုသူမှတ်မိမှာပါဝင်ကားဝုတ်တီအလင်ကာတုံးပြီးတော့ပြောရရင်မြင်တော့မချောက်သေးပါဘူးသူပြောတဲ့ဟာအဲရုံကခီးစင်ကအစိုးရရဲ့ခီးစင်ပြောတဲ့စကားလုံးတစ်ခုကိုသူကထောက်ပြပြီးတော့ပြီးရင်တရင်စာထဲမှာမျက်နှာဖုံးမှာတုံးတဲ့အချက်ကိုသူထောက်ပြပြီးတော့ပြောတာပါအဲရုံကသမရာပြောတဲ့အထဲမှာပြီးခိုင်ဖြိုးမဲပေးကြဆိုတဲ့ဟာမပြောပါဘူးပြီးခိုင်ဖြိုးပါတီရဲ့အဘော်တစ်ခုမှမပြောပါဘူးစကားလုံးတစ်လုံးပဲပါသွားပါတယ်စကားလုံးတစ်လုံးဆိုတာ
ပါလေအစိမ်းရောင်ထွန်းစီရမယ်ဆိုရဲဟာအစိမ်းရောင်ဆိုတာပီကန်ဖြိုးရဲ့ကာလာနဲ့တူလို့အဲ့ဒီတူတဲ့ဟာကို indirectly ဟိုတော်ဝိုင်းနီးနဲ့ပီကန်ဖြိုးအစိမ်းရောင်အစိမ်းရောင်ပါတီကိုပီကန်ဖြိုးဆိုရဲဟာပါအဲ့ဒီဟာတစ်ခုရဲ့နိုင်ငံတော်ကပိုင်တဲ့ဒီသတင်းစာထဲမှာပါလာတဲ့မျက်နှာဖုံးမှာပါတဲ့ကိစ္စနောက်ပြီးတော့နောက်ခံမှာပါတဲ့ပီကန်ဖြိုးအလာနှုတ်တဲ့ဒီပီကန်ဖြိုးထောက်ခံတဲ့လူတွေကလာကြိုးတဲ့ကိစ္စတိုက်ရိုက်မဟုတ်ပါဘူးတော်ဝိုင်းနဲ့ပါတဲ့ဟာတွေနဲ့ပြောတာပါဒါပေမဲ့အခုချိန်မှာအဲတုန်းကထောက်ပြတဲ့လူကတမရဖြစ်တဲ့အချိန်မှာသူတုံးနေတဲ့ဟာတော်ဝိုင်းမဟုတ်ပါဘူးတိုက်ရိုက်ပါနံပါတ်1အလံကိုနောက်ခံထားတယ်နံပါတ်2 NLD ပါတီရဲ့တစိတ်တို့ဟိုအင်ဂျီတို့ယင်ထိုးလို့ပြောတယ် NLD ဆိုတဲ့စကလုံးကိုတဲ့ပြောတယ် NLD ပါတီရဲ့ရွေးကောက်ပွဲချင်းညာဆန္ဒကိုသူကထောက်ပြတယ် NLD ပါတီရဲ့2020ရွေးကောက်ပွဲအောင်နိုင်ရေးဆောင်ဖို့သူကပြောတယ်အဲ့ဒီ NLD ပါတီရဲ့ဒီ2020ရွေးကောက်ပွဲအောင်နိုင်ရေးအတွက်ပြောတဲ့အဓိကအချက်အောင်လံခိုင်ဖို့မဲပေးဖို့ဆိုတဲ့ဟာနဲ့သူရဲ့အဓိကဥတီချက်၃ချက်ကိုသူကပြောသွားတယ်အဲ့တော့သူကတိုက်ရိုက်ပြောနေတယ်အရင်တော့ကသူဆွဆွဲတဲ့ဟာကတိုက်ရိုက်မဟုတ်ဘူးတွေ့ဝိုက်အဲ့ဒီတွေ့ဝိုက်နဲ့ဖြစ်နေတဲ့ဟာကိုအဲတော့ကရှေ့နေတွေသတင်းထောက်တွေပြီးသွားပြီသူကပြောတော့ကျွမ်းနေကွာနော်ဒါပေမဲ့လည်းသုံးစားလို့မရတဲ့ဒေါက်တာဝန်ကျုံလျန်ပါလို့စစ်ခွေအောက်မှာနေပြီးမှသူဒေါက်တာကိုညှိုးလိုက်တာလို့နော်ဟုတ်ပြီနော်ဝင်ကျုံလျန်တနာပါတယ်စိတ်တော့မကောင်းဟုတ်ကဲ့ပါသူငယ်ချင်းတော့ဒီနေ့တော့ဒီလောက်ပါပဲနော်ကျေးဇူးများကြည့်တင်ပါတယ်